ဒါတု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 ဒ
ဒါရှင်တဲ့ကဖြစ်စေခြင်းအစံနာတစ်ခုပေါ့နော်ဒီစံနာတစ်ခုကိုဒီအိုပိုမိသားစုဝင်တွေရဲ့အားလုံးကနေပြီးတော့ဒီမြတ်တော်အလှူဒါနာလေးတစ်ခုပြုလုပ်ပေးရအတွက်လည်းဒီမိဘတွေရဲ့ကိုယ်စားရောအာညီမကျေးဇူးများကြီးတင်ပါတယ်လို့ဒီလိုလေးပေါ့ဆွဲအရန်မုံမြတ်တဲ့လူတို့တင်ပါတယ်ဒီရှင်ပြုကိုလိုအပ်နေတဲ့ဒီမိသားစုတွေအစားဒီရှင်သာမဏေပြုပေးရပါတော့အရန်ကောင်းတဲ့အတူလေးပါလိုအပ်နေတယ်
ီမှာတွေ့နေရတာဆိုတော့ကိုကဒါလေးကိုကျင်းနူးပြီးတော့ရှင်ထဲမှာအဲဝမ်းသာပီတီဒီလိုလေးဖြစ်နေကျမယောက်ျားရဲ့ဆန္ဒကိုဖြည့်ဆည်းပေးရတဲ့အတွက်အတိုင်းမသိဝမ်းသာပါပဲရမ်းပျော်လွန်းလို့ဝမ်းသာပီတီဖြစ်ပြီးမျက်ရည်တောင်ကျရပါတယ်ဘလို့နောက်နောက်လဲအိုပိုမိသားစုကတကယ်ကိုလိုအပ်နေတဲ့အာမိသားစုတွေရဲ့လိုအပ်ချက်တွေကိုဖြည့်ဆွမ်းပြီးတော့ဒီထက်ဒီထက်အလှူဒါနတွေအများကြီးပြုလုပ်သွားနိုင်ပါစေဒီထက်ဒီထက်လဲအောင်မြင်ပါစေလို့ဆုမကောင်းတောင်းပေးပါရရှင်